ချက်သိန်းတစ်ထောင်နဲ့တိစောက်ခဲ့ပြီးတလမကြာခင်ပြိုကျခဲ့တဲ့လုံခင်မော်စီစာဥရုမြင့်ရေထိန်နေရန်ကိုကုမ္ပဏီကပြန်လည်တိစောက်မယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတင်ဆိုးကပြောပါရယ်ပြည်နယ်အစိုးရကချပေးတဲ့အဆိုပါအလျားပေ900အမြင့်18ပေရှိမြေထိန်နေရန်ကိုနေထွန်းလင်းကုမ္ပဏီကစက်သိန်းတစ်ထောင်နဲ့လွန်ခဲ့တဲ့မေလကအပီးတိစောက်ခဲ့တာဖြစ်ပြီးဇွန်လ17ရက်နေ့မှာပြိုကျခဲ့တာဖြစ်ပါတယ်ဖောက်ကန်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးတင်ဆိုးကအဆိုပါကိစ္စနဲ့ပတ်သက်ပြီးကုမ္ပဏီမှတာဝန်ယူရမယ်လို့ဆိုပါတယ်။ကြာနေသေးတဲ့မပြိုသေးတဲ့အပိုင်းကိုလည်းမပြောအောင်သူတို့ပြန်ထိန်းသိမ်းစောင့်ရှောက်ပြီးတော့မှဟိုပြည်ဟာကိုဒီပွင့်လင်းရနေကြရင်သူတို့ပြန်လုပ်ပေးပါမယ်လို့သူကတိပေးထားပါဘူး။မှားဟိုအလုပ်ကြတော့ဗျာမချင်မတဲ့ဟိုအားနေချင်းလေးပေါ်လာတော့လည်းဖြစ်သွားတာပေါ့။နော်။ကျွန်တော်လည်းတော့ဖြစ်တယ်။ငါတို့လုပ်တဲ့လုပ်နေတဲ့ခါတုန်းကတော့ကျွန်တော်အဲ့ဒီကိစ္စလည်းပြောတယ်ဒီကြားတောက်ခဲ့ဖို့ကိစ္စပဲရတော့ကျွန်တော်ပြောသေးတယ်။နော်။အဲ့တော့ခုနကတော့ဘိုးလိုမထွက်ချပြတော့ဘူးဘလို့မလုပ်လို့များဖြစ်ပြီးမှတော့ဒီနေ့ခုလုပ်တော့တာကဒီလိုလားနေရပြီးပြောင်းတော့ပြီးပါပြီပေါ့နော်ပြီးတော့ပြီးပြီကျွန်တော်ကမှပြီးတယ်မပြုံပြင်းလင်းရတဲ့လောက်ကကျွန်တော်ကအဲ့ဒီနေရာလေးမှာဘောအောက်ဒိုးဖစ်နက်လေးကျွန်တော်တို့ကျမရင်းလေးသင်ကစားတယ်ဟိုကျွန်တော်မှဟိုကစားမေးထားတဲ့ဟာမျိုးတွေလေအဲကျွန်တော်အဲ့ဒါလေးကိုဝန်ကြီးဌာနကပေးမှရှိတယ်အဲ့ဒါလေးလုပ်ဖို့တက်တော့မင်းတို့ရင်းကြီးထောင်းတော့ရင်းကြီးမလို့ပဲကိုယ့်ရဲ့ဘာတွေကအတင်းကပ်ပြောမတိတ်နဲ့ပါ냐ဆိုကျွန်တော်ပြောသေးတယ်ဗျကျောင်းမြတ်ရံမုံငွေ CSR နဲ့ပတ်သက်ပြီးရခင်တည်ရန်ဇာတာနဲ့တဘောပဝင်ခြင်းထိန်းသိမ်းဝင်ကြီးဖြစ်သူ UH လအောင်က CSR ရံမုံငွေကိုအစိုးရရံမုံငွေနဲ့မတူပဲဒေသခံရဲကြီးလုပ်ငန်းကော်မတီကကြီးကြပ်ရတာဖြစ်ကြောင်းသက်ဆိုင်ရာလွတ်တော်ကိုယ်စားလှယ်တွေလည်းစောင့်ကြည့်ရေးအဖွဲ့တွေမှပါဝင်ကြောင်းအခုပြောကြတဲ့နေရာမှာရံမုံငွေ350ထုတ်ပေးခဲ့ပြီဖြစ်ကြောင်းပြောကြပျက်စီးပါကကော်မတီကတာဝန်ယူရမှာဖြစ်တယ်လို့၎င်းကဆိုပါတယ်ခုမြေထိန်နေရန်ပြိုကျမှုဟာ၃ချိန်မြောက်ပြိုကျခဲ့တာဖြစ်ပြီးဥရုမြချောင်းအတွင်းကြောက်ဖာခံနေတာမြည်ရီစီးကြောင်းဥတိုက်နေရာဖြစ်နေတာကြောင့်ပုံမှန်နေရန်လုံယုံနဲ့မဖြစ်နိုင်ကြောင်းဒေသခံတွေကသုံးသပ်ပြောပါရယ်ဖားကန်ဒေသမှာ CSR ရံမုံငွေနဲ့ဥရုချောင်းရှင်းလင်းလုပ်ငန်း73ခုအတွက်စက်တန်1233.66တန်ပညာရေးကျန်းမာရေးနဲ့ဖွံ့ဖြိုးရေးလုပ်ငန်း26ခုအတွက်2418.26တန်းအသုံးပြုပြီးအကောင့်ထည့်ဝေဆောင်ရွက်နေရဖြစ်ပါတယ်